နေ့မေလ18ရက်နေ့မှာကရင်ပြည်နယ်ထိုင်းမြန်မာနယ်စပ် KNU တပ်မဟာ9နယ်မြေအတွင်းမှာရှိတဲ့စစ်ကောင်စီရဲ့မယ်လစစ်စခန်းကို KNU ကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီကရင်ပြည်နယ်ထိုင်းမြန်မာနယ်စပ်မှာရှိတဲ့စစ်ကောင်စီရဲ့မယ်လစစ်စခန်းကိုတရက်ကျော်တဲ့နေ့ကိုသိမ်းပိုက်နိုင်ခဲ့တယ်ပိတ်ဆို့ထားတာကတော့2လလောက်ရှိသွားပြီပိတ်ဆို့ထားတာက2လလောက်ရှိသွားပြီတကယ်တိုက်တော့တရက်ကျော်ပဲကြာခဲ့တယ်တဲ့အဲ့တော့ဘိုးဘိုးတို့မိဘပြည်သူတွေစဉ်းစားကြည့်ပေါ့စစ်ကောင်စီစခန်းတစ်ခုကိုတကယ်တမ်းသိမ်းဖို့ကတရက်ကျော်ပဲကြာတယ်ပေါ့နော်တရက်ကျော်ပဲကြာတယ်တိတ်ပြီးတော့အထင်ကြီးစရာမရှိတော့ဘူးသူတို့မှာလေရင်နဲ့တရုတ်ပဲရှိတယ်လေရင်နဲ့တရုတ်မရှိတော့ဘူးဆိုရင်တော့စစ်တပ်ကမြုပ်ကန်တာကြာလာနေပေါ့နော်နောက်တစ်ခုကကရင်ပြည်နယ်ဖအံခရိုင်အတွင်းဝင်ရောက်ကျူးကျော်တပ်ဆွဲထားတဲ့အကြမ်းဖက်စစ်တပ်ရဲ့မော်ကွီးလူတပ်စခန်းကို KNU KNLA PDF တွေကအပိဓာတ်သိမ်းပိုက်နိုင်ခဲ့တယ်ဖအံခရိုင်အတွင်းမှာကျူးကျော်တပ်ဆွဲထားတဲ့စစ်တပ်ရဲ့မော်ကွီးလူစခန်းကိုထပ်သိမ်းနိုင်ခဲ့တယ်ဘုန်းတို့မိဘပြည်သူတွေကိုသိအောင်ဖုတ်သတင်းစကားတစ်ခုပါချင်တာကအခု2025ခုအတွင်းပေါ့ KNU KNLA ကတကယ်တိုက်တယ်တကယ်တိုက်နေပြီဟို2021 2022 2023 2024တုန်းက KNU နဲ့ KNLA ကတကယ်မတိုက်တဲ့အတွက်ကြောင့်ဝေဖန်ခံခဲ့ရတယ်ပေါ့နော်ဟောအခု2025မှာတော်တော်လေးတိုက်တယ်တကယ်တိုက်တယ် KNU တပ်မဟာ1ကနေ9ထိရှိတယ်တပ်မဟာ1တပ်မဟာ2တပ်မဟာ3အဲ့ဒီ3ခုကတထုံခရိုင်တောင်ငူခရိုင်ညောင်လေးပင်ခရိုင်တကယ်တိုက်နေတယ်အခုသူတို့ KNU တပ်မဟာ4ကကျတော့တနင်္လာရီတိုင်းမှာရှိတယ်ဟောအခုတကယ်တိုက်နေတယ်တဝဲထီခီကိုတောင်သိမ်းပြီးသွားပြီနောက် KNU တပ်မဟာ5ဖာပွန်ခရိုင်ကြီးတစ်ခုလုံး90%လောက်အခုနယ်မြေစွန့်မှုတွေပိုင်ဆိုင်သွားပြီပေါ့နော်နောက်တစ်ခုက KNU တပ်မဟာ6ခွန်ဟောတကယ်တိုက်နေတယ်ဗျာတကယ်တိုက်နေအဲ့တော့အခု KNU မှာတပ်မဟာ1ကနေပြီးတော့9တိရှိတယ်တပ်မဟာ9ခုစလုံးဟာအခုဒီကနေ့တကယ်တိုက်နေခဲ့ပြီပေါ့နော်ဒါတော်တော်ဝမ်းသာစရာကောင်းတယ်ပေါ့နောက်တစ်ခုကမိုးပြဲကိုစစ်ကောင်စီကအင်အား600ကျော်နဲ့ထိုးစစ်ဆင်ဝင်ရောက်တိုက်ခိုက်လာတယ်အင်အား600ကျော်နဲ့တော့ထိုးစစ်ဆင်ဝင်ရောက်တိုက်ခိုက်ခဲ့တယ်အဲ့ဒါစစ်တပ်ဘက်က23ယောက်သေဆုံးပြီးတော့အလင်းဝင်တဲ့စစ်သား16ယောက်ရှိတယ်အရှင်ဖမ်းမိတဲ့စစ်သား3ယောက်ရှိတယ်နောက်တစ်ခုကတနင်္လာရီတိုင်းလောင်းလုံမြို့နယ်စံလန်ကျေးရွာကစစ်ကောင်စီတောက်တိုင်ပြူစောတီ6ယောက်ကို PDF တွေကဖမ်းဆီးနိုင်ခဲ့တယ်ဟောစံလန်ကျေးရွာကစစ်ကောင်စီတောက်တိုင်ပြူစောတီ6ယောက်ကို PDF တွေကဖမ်းဆီးနိုင်ခဲ့တယ်နောက်ရှမ်းပြည်နယ်တောင်ပိုင်းညောင်ရွှေမြို့နယ်ဖဲခုံနယ်နဲ့မိုးပြဲနယ်တို့မှာ10ရက်တာတိုက်ပွဲအတွင်းစစ်ကောင်စီဘက်က18ဦးထပ်မံနဲ့တေဆုံးခဲ့တယ်လက်နက်ခဲမီးကြောက်တွေကိုလည်းအသိမ်းစီးခံရတယ်ပေါ့နော်ဒါညောင်ရွှေမြို့နယ်ဖဲခုံမြို့နယ်မိုးပဲမြို့နယ်တို့မှာ10ရက်အတွင်းတိုက်ပွဲဖြစ်ပွားခဲ့တယ်စစ်ကောင်စီဘက်ကအကြမ်းဖက်စစ်သား18ယောက်တောင်တေဆုံးခဲ့တယ်နောက်ပဲခူးတိုင်းကျိုးပင်ကောက်မြို့နယ်မှာပြည်သူ2ဦးကိုပြစ်ခတ်တပ်ဖြတ်ခဲ့တဲ့နယ်ထိန်ရဲမန်ဟိန်း
ဒီကနေ့ပြစ်ခတ်ခံရပြီးတော့တည်ဆုံးသွားခဲ့ပြီဟောအကြမ်းဖက်တို့ရဲ့တွားရလန်းဆိုတာအဲ့ဒါပဲနော်ကိုယ်တိုင်ကသူများကိုအကြမ်းဖက်ခဲ့တော့အခုသူလည်းပဲပြစ်သက်ခံရပြီးတော့တည်ဆုံးသွားတယ်ဗျာနေထိရဲမဟိန်းအခုတော့တည်ဆုံးသွားပြီနောက်တစ်ခုကပဲခူးတိုင်းမင်းလာမြို့နယ်ဟာယူလမ်းစုံမှာတပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေကို PDF တွေကဝင်ရောက်တိုက်ခိုက်တာအကြမ်းဖက်စစ်ကောင်စီတပ်သားတွေစခန်းကိုစွန့်ခွာပြီးတော့ခွေးပြေးဝက်ပြေးထွက်ပြေးကုန်ကြတယ်ဟောမင်းလာမြို့နယ်ဟာယူလမ်းစုံမှာတပ်ဆွဲထားတဲ့အကြမ်းဖက်စစ်သားတွေ PDF တွေဝင်တိုက်တဲ့အချိန်မှာရဲဆိုင်မတိုက်ရဲပဲနဲ့ခွေးပြေးဝက်ပြေးထွက်ပြေးသွားကြတယ်နော်နောက်တစ်ခုကဖဖို့ဒီကနေ့အဓိကပြောပြမယ်ကြောက်စရာကောင်းတဲ့လူသက်ဘုံကျဲမှုပါစစ်တပ်ကအခု2025မှာနေ့စဉ်နေ့တိုင်းဘုံကျဲတက်ဖြတ်နေတာတရက်မှမနာဘူးတရက်ကလေးမှကိုမနာဘူးနေ့စဉ်နေ့တိုင်းကိုဘုံကျဲတက်ဖြတ်နေတယ်မကြသေးခင်ကဒီပဲရင်မြို့နယ်အိုးထိန်ကွင်ကျေးရွာမှာဘုံကျဲတက်ဖြတ်တာကျောင်းသား24ယောက်သေဆုံးပြီးတော့100ကျော်တောင်ဒဏ်ရာရတယ်ကျောင်းသားနဲ့ဆရာမက2ယောက်ကျောင်းသားက22ယောက်စုစုပေါင်း24ယောက်သေဆုံးသွားတယ်အဲ့ဒီလိုပဲကျောင်းသားတွေကိုနေ့စဉ်နေ့တိုင်းဘုံကျဲတက်ဖြတ်နေတာ1ယောက်သေးလိုက်2ယောက်သေးလိုက်3ယောက်သေးလိုက်မသေးတဲ့နေ့မရှိဘူးပေါ့တော့ဒါကြောင့်ကြောက်စရာကောင်းတဲ့လူမျိုးတုံးတက်ဖြတ်မှုစစ်တပ်ကနေ့စဉ်နေ့တိုင်းကိုလေဘော်ကနေဘုံကျဲပြီးတော့လူမျိုးတုံးတက်ဖြတ်နေတယ်လူမျိုးတုံးတက်ဖြတ်နေတယ်နောက်မကွေးတိုင်းကံကောမြို့နယ်မှာလည်းပဲဟောခလာရ90တရင်ကလယ်မရွာကိုစစ်ကြောင်းထိုးပြီးတော့လယ်မရွာမှာလူ17ယောက်ကိုအစုလိုက်အပြုံလိုက်ကိုတပ်ဖြတ်ခဲ့တယ်။ဒါပေမဲ့အဲ့ဒီလယ်မရွာကလိုင်းမရတဲ့အတွက်ကြောင့်လူတွေတော်ရုံတရုံမသိကြဘူး။ကဲအဲ့ဒီလယ်မရွာမှာလူ17ယောက်အစုလိုက်ပြုံလိုက်တပ်ဖြတ်ခံရတာဘယ်သူမှမသိကြဘူးဘယ်သူမှမသိကြဘူးဒါဒီရပိုင်းတက်တာတွေနော်ဒီရပိုင်းတက်တာနောက်ပြည်သူ20ကျော်ကိုလည်းပဲဖမ်းဆီးသွားတယ်လယ်မရွာမှာပြည်သူ17ယောက်ကိုအစုလိုက်အပြုံလိုက်တပ်ဖြတ်ပြီးတော့20ကျော်ကိုဖမ်းဆီးသွားတယ်နောက်တစ်ခုကစကိုင်းတိုင်းဝက်လက်မြို့နယ်နဲ့ရွှေဘိုမြို့နယ်ကြေးရွာ2ရွာကိုလေကြောင်းနဲ့ဘုံကျဲတိုက်ခိုက်တာပြည်သူ2ယောက်သေဆုံးပြီးတော့ပြည်သူ9ယောက်တောင်ထိခိုက်ဒဏ်ရာရတယ်။နောက်ပဲခူးတိုင်းရွှေကျင်မြို့နယ်အတွင်းမှာရှိတဲ့ကြေးရွာ10ရွာကိုအကြမ်းဖက်စစ်တပ်ကလေကြောင်းနဲ့ဘုံကျဲတာပြည်သူ2ယောက်ထိခိုက်ဒဏ်ရာရရှိပြီးတော့ပြည်သူထောင်နဲ့ချီထွက်ပြေးတိမ်းရှောင်နေရတယ်။ဒါရွှေကျင်မြို့နယ်မှာမေလ12ရက်နေ့တက်ရက်ထဲနဲ့စကိုင်းတိုင်းဒီပဲရင်မော်လူ6ဦး3မြို့နယ်ကိုစစ်တပ်ကလေကြောင်းနဲ့ဘုံကျဲတိုက်ခဲ့တာ26ယောက်သေဆုံးတယ်တက်ရက်ထဲနဲ့3နေရာကိုဘုံကျဲတာเนาะဒါစကိုင်းတိုင်းမှာเนาะဒီပဲရင်မော်လူ6ဦး3နေရာကိုဘုံကျဲတာပြည်သူပေါင်း26ယောက်တော့သေဆုံးတယ်ပြည်သူပေါင်း100ကျော်ထိခိုက်ဒဏ်ရာရတယ်နောက်စကိုင်းတိုင်းရင်းမာပင်မြို့နယ်ရေကြီးပင်ရွာကိုဝမ်ပေါင်ကုမ္ပဏီမှာတက်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေကလက်နက်ကြီးနဲ့ပစ်ခတ်တာဝမ်ပေါင်ကုမ္ပဏီမှာတက်ဆွဲထားတဲ့အကြမ်းဖက်စစ်တပ်ကလက်နက်ကြီးနဲ့ပစ်တာအသက်18နှစ်အရွယ်ကျောင်းသူတဦးသေဆုံးခဲ့တယ်အသက်18နှစ်အရွယ်ကျောင်းသူတဦးသေဆုံးခဲ့တယ်နောက်တစ်ခုကပဲခူးတိုင်းညောင်လေးပေခရိုင်မုံမြို့နယ်အောင်ကြီးညောင်ပင်သာကျေးရွာကိုစစ်တပ်ကလေနဲ့ဘုံကျဲတာ
အဘိုးနဲ့အဘွား2ယောက်ပွဲချင်းပြီးတည်ဆုံးသွားတယ်မုံမြို့နယ်အောင်ကြီးညောင်မင်းသားကြေးရွာကိုလေနဲ့ဘုံကျဲတာအဘိုးနဲ့အဘွား2ဦးပွဲချင်းပြီးတည်ဆုံးသွားတယ်ဗျာဘာတိုက်ပွဲမှမရှိဘဲနဲ့ဘုံကျဲချတာရွာပေါ်တက်တက်ကိုကျဲချတာရွာမှာဘယ်တော်လှန်ရေးတပ်မှတက်ဆွဲထားတာလည်းမရှိဘူးပြည်သူတွေပဲတိတက်နေကြတာတဲ့အဲ့ဒါကိုရွာပေါ်တက်တက်ဘုံကျဲတာအဖိုးနဲ့အဘွား2ယောက်သေဆုံးသွားတယ်နောက်မန္တလေးတိုင်းကြောက်ပတောင်းကိုဘုံကျဲတာပြည်သူ4ယောက်တောင်သေဆုံးသွားတယ်ကြောက်ပတောင်းကိုဘုံကျဲတာပြည်သူ4ယောက်သေဆုံးသွားတယ်နောက်တစ်ခုကချင်းပြည်နယ်မင်းတပ်နဲ့မကွေးတိုင်းထီးလင်းမြို့နယ်တို့ကိုဘာတိုက်ပွဲမှာဖြစ်ပွားခြင်းမရှိဘဲနဲ့စစ်တပ်ကလေရင်နဲ့ဘုံကျဲတာအသက်73နှစ်အရွယ်ကျောင်းသားအပါအဝင်ပြည်သူ2ယောက်သေဆုံးပြီးတော့17ယောက်ထိခိုက်ဒဏ်ရာရတယ်ဒါမင်းတပ်နဲ့ထီးလင်းကိုဘုံကျဲတာအသက်73နှစ်အရွယ်ကျောင်းသားအပါအဝင်ပြည်သူ2ယောက်သေဆုံးပြီးတော့17ယောက်ထိခိုက်ဒဏ်ရာရတယ်နောက်မန္တလေးတိုင်းမိထီလာမှာဆိုင်ကယ်ကယ်ရီသမားမောင်ချစ်ဝင်းကိုစစ်တပ်ကဖမ်းဆီးသွားပြီးတော့မိသားစုကို350နဲ့လာပြန်ရွေးခိုင်းတယ်အဲ့ဒါမိသားစုကတွားရွေးတော့အလောင်းပဲပြန်ပေးလိုက်တယ်ကဲဘယ်လောက်ရုံပါလဲအလောင်းကြီးကို350နဲ့ရွေးခိုင်းလိုက်တာနော်အလောင်းကြီးကို350နဲ့ရွေးခိုင်းလိုက်တာတော်တော်ရုံပါတယ်နောက်မန္တလေးတိုင်းတပိတ်ချင်းမြို့နယ်စစ်ဖေးရှောင်စခန်းကိုအကြမ်းဖက်စစ်တပ်ကလေနဲ့ဘုံကျဲတာနော်တပိတ်ချင်းမြို့နယ်ကစစ်ဖေးရှောင်စခန်းကိုလေနဲ့ဘုံကျဲတာပြည်သူ2ဦးသေဆုံးပြီးတော့တန်ဃာတော်တစ်ပါးနဲ့ကလေးငယ်4ယောက်အပါအဝင်9ယောက်ထိခိုက်ဒဏ်ရာရတယ်တန်ဃာတော်တစ်ပါးကလေးငယ်4ယောက်အပါအဝင်9ယောက်ထိခိုက်ဒဏ်ရာရတယ်နောက်တနင်္လာရီတိုင်းလောင်းလုံမြို့နယ်အင်းဝန်းရွာအနီးကိုအကြမ်းဖက်စစ်တပ်ကဒရုန်းတွေလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်တာပြည်သူ1ယောက်သေဆုံးပြီးတော့3ယောက်တောင်ထိခိုက်ဒဏ်ရာရတယ်ဟုတ်ပါတယ်စိတ်မကောင်းစရာသတင်းတွေပါပဲဒီသတင်းတွေကိုသိမှဘိုးတို့ပြပပြည်သူတွေကနော်စစ်တပ်ဘယ်လောက်ရက်ဆက်တယ်ဆိုတာသိရမှာနော်စစ်တပ်ဘယ်လောက်ရက်ဆက်တယ်ဆိုတာသိရမှာအဲ့ဒီလောက်ရက်ဆက်နေတာတောင်မှစစ်တပ်ကိုသိလားအပြစ်မပြေဘဲနဲ့ဖာသီးဖာသာနေနေတဲ့သူတွေကိုယ်နဲ့မဆိုင်သလိုနေနေတဲ့သူတွေအများကြီးရှိသေးတယ်နော်အဲ့တနေ့အဲ့ဒီစစ်တပ်ကပေးတဲ့ဒုက္ခတွေဟာကိုယ်အိမ်တကားပေါက်ရောက်လာခါကြမှာနော်အဖေကယ်ပေါင်းအမေကယ်ပေါင်းနဲ့လှုပ်တဲ့သူတွေလည်းအများကြီးရှိတယ်ပေါ့နော်အခုအကြမ်းဖက်စစ်တပ်အုပ်ချုပ်တဲ့အချိန်မှာစစ်တပ်ရဲ့ဒုက္ခဆိုးမွေတွေကိုဘယ်သူမှမခံစားရတဲ့သူမရှိပါဘူးခရိုနီကစပြီးဟိုစိုက်ကားသမားအထိဘယ်သူမှမခံစားရတဲ့သူမရှိဘူးเนาะအဲ့ဒါတော့မှပဲကြိတ်မိတ်ပြီးခံနေကြတယ်ဟိုပြောချင်တာကနာကြီးချက်ဆိုတာထားရကောင်းမှမသိကြအောင်အမှတ်သေးကြီးထားရကောင်းမှမသိကြအောင်ပေါ့နေပေါ့စားเนาะဘယ်အလုပ်ကိစ္စမဆိုဟိုတို့အတတ်ပညာပဲဖြစ်ဖြစ်အသိပညာပဲဖြစ်ဖြစ်ပေါ့နေပေါ့စားပြီးတော့တင်လိုက်မတင်လိုက်လောက်ကြည့်ဘယ်အတတ်ပညာမှမတက်ဘူးเนาะတော်လှန်ရေးလဲဒီတိုင်းပဲเนาะလောက်ချင်တဲ့အချိန်ထားလုံးပဲမလောက်ချင်တဲ့အချိန်မလုပ်ဘူးပေါ့နေပေါ့စားအဲ့ဒီလိုတော်လှန်ရေးလုပ်နေမယ်ဆိုဒီတော်လှန်ရေးကြီးကအဲ့ဒီလူတွေပေါ်မှာပဲမူတည်တယ်ဘယ်တော့မှပြီးမှာမဟုတ်ဘူးကိုတော်မှလောက်ချင်တဲ့အခါမှထားလို့တယ်မလောက်ချင်တဲ့အခါမလုပ်ဘူးကိုတော်မှစိတ်ဝင်စားဘူးဆိုရင်နော်ပညာရေးလဲကိုစိတ်ဝင်စားရင်ဘယ်ပညာကြီးမှမတက်ဘူးအတတ်ပညာလဲကိုကအဲ့ဒီအတတ်ပညာကိုစိတ်ဝင်စားရင်အဲ့ဒီအတတ်ပညာကကိုယ့်ကိုအော်တိုမက်တစ်တော့ဘယ်သူမှလာပြီးတော့အဲ့ဒီအတတ်ပညာတွေကတက်မလာဘူးဒါကြောင့်ပညာရေးပဲဖြစ်ဖြစ်အတတ်ပညာပဲဖြစ်ဖြစ်အသိပညာပဲဖြစ်ဖြစ်နော်မသိယူဘဲနဲ့တော့အလိုလိုတက်လာတာမရှိဘူးတော်လှန်ရေးလဲဒီတိုင်းပဲကိုယ်တိုင်ကစိတ်ဝင်စားပဲနဲ့တော့ပြီးစရာအကြောင်းမရှိဘူးနော်ကိုယ်တိုင်ကစိတ်ဝင်စားပဲနဲ့တော့ပြီးစရာအကြောင်းမရှိဘူးပေါ့နော်နောက်ပလောနဲ့တရချောင်းမှာလဲစစ်တပ်ကဘုံကျဲတိုက်ခိုက်တယ်နော်နောက်ရှမ်းပြည်နယ်ဖဲကုန်းအရှေ့ချမ်းမှာရှိတဲ့ကျေးရွာတွေကိုအကြမ်းဖက်စစ်တပ်ကလက်နက်ကြီးနဲ့ပစ်ခတ်တာပြည်သူတယောက်သေဆုံးသွားတယ်
ရှမ်းပြည်နယ်ဖဲကုံအရှိချမ်းမှာရှိတဲ့ကျေးရွာတွေကိုစစ်တပ်ကလက်နက်ကြီးနဲ့ပစ်ခတ်တာပြည်သူတယောက်သေဆုံးသွားတယ်နောက်စကိုင်းတိုင်းအင်းတော်မြို့နယ်ဟန်ဒရွာစာတင်ကျောင်းကိုအကြမ်းဖက်စစ်တပ်ကလေရင်နဲ့ဘုံကျဲတိုက်ခိုက်တာပြည်သူ2ယောက်သေဆုံးတယ်အင်းတော်မြို့နယ်ဟန်ဒရွာစာတင်ကျောင်းကိုဘုံကျဲတာနော်စာတင်ကျောင်းကိုဘုံကျဲတာနောက်မန္တလေးတိုင်းမိုးကုတ်မြို့နယ်ရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုမြို့တို့ကိုစစ်တပ်ကလေရင်နဲ့ဘုံကျဲတာနေအိမ်တွေပျက်စီးသွားတယ်မိုးကုတ်နဲ့နောင်ချိုကိုဘုံကျဲတာနေအိမ်တွေပျက်စီးသွားတယ်စကိုင်းတိုင်း6မြို့နယ်မှန်ချိုရွာကိုစစ်တပ်ကဘာတိုက်ပွဲမှာဖြစ်ပွားခြင်းမရှိဘဲနဲ့လေရင်နဲ့ဘုံကျဲတာအမျိုးသမီး2ဦးသေဆုံးပြီးတော့ပြည်သူ6ယောက်ထိခိုက်ဒဏ်ရာရတယ်ဒါ6မြို့နယ်မှန်ချိုရွာကိုဘုံကျဲတာနောက်6မြို့နယ်ငလုံးတင်ရွာကိုပဲစစ်တပ်ကလက်နက်ကြီးနဲ့ပစ်ခတ်တာကိုရင်တပားအပါဝင်ပြည်သူ6ယောက်သေဆုံးတယ်ဟော6မြို့နယ်ငလုံးတင်ရွာကိုလက်နက်ကြီးနဲ့ပစ်ခတ်တာကိုရင်တပားအပါဝင်ပြည်သူ6ယောက်သေဆုံးတယ်နောက်တစ်ခုကရှမ်းပြည်နယ်မြောက်ပိုင်းမန်တုံမိုင်းကောင်းနဲ့နောင်ချိုကိုစစ်တပ်ကလေရင်နဲ့စက်တိုက်ဘုံကျဲတဲ့လက်နက်ကြီးတွေနဲ့ပစ်ခတ်တယ်ပြည်သူ1ယောက်သေဆုံးပြီးတော့9ယောက်ထိခိုက်ဒဏ်ရာရတယ်နောက်ရခိုင်ပြည်နယ်မှာနော်ရသစ်တောင်ကြောက်ဖြူ3ရက်အတွင်းစစ်တပ်ကလေရင်နဲ့ဘုံကျဲမှုကြောင့်ပြည်သူ20သေဆုံးတယ်နော်3ရက်အတွင်းဘုံကျဲတာ3ရက်အတွင်းနော်ဒဏ်ရာရသူက14ယောက်ရှိတယ်ဗျာနော်သေဆုံးတဲ့သူက3ရက်အတွင်းဘုံကျဲတာ23ယောက်ဒဏ်ရာရတဲ့သူက38ယောက်ရှိတယ်နော်သေဆုံးတဲ့သူကရခိုင်ပြည်နယ်ကို3ရက်အတွင်းဘုံကျဲတာသေဆုံးတဲ့သူက23ယောက်ဒဏ်ရာရတဲ့သူက38ယောက်ရှိတယ်နောက်အကြမ်းဖက်စစ်တပ်ရဲ့ဘုံကျဲမှုကြောင့်မေလ1ရက်နေ့ကနေ15ရက်နှစ်ပတ်အတွင်း15ရက်အတွင်းမှာကိုပြည်သူဘယ်လောက်သေတယ်ထင်တယ်126ဦးသေတယ်ဒဏ်ရာရတဲ့သူက310တောင်ရှိတယ်ဗျာ15ရက်အတွင်းဘုံကျဲတာနော်မေလ1ရက်နေ့ကနေမေလ15ရက်နေ့ထိ15ရက်အတွင်းဘုံကျဲတာကိုပြည်သူ126ဦးသေတယ်ကဲဒါလူမျိုးတုံးတက်ဖြတ်မှုပဲအဲ့ဒီလိုသာဘုံကျဲပြီးအဲ့ဒီလိုသာပြည်သူတွေသေနေမယ်ဆိုရင်မကြဘူးမြန်မာနိုင်ငံကလူမျိုးတုံးမှာပဲလူမျိုးတုံးမှာဒါလူမျိုးတုံးတက်ဖြတ်မှုပဲနော်မေလ1ရက်နေ့ကနေမေလ15ရက်နေ့အထိ15ရက်အတွင်းအကြမ်းဖက်စစ်တပ်ကလေကြောင်းကနေဘုံကျဲတဲ့အတွက်ကြောင့်ပြည်သူ126ဦးသေဆုံးပြီးတော့310ထိခိုက်ဒဏ်ရာရတယ်နောက်စစ်တပ်က2နှစ်အတွင်းဘုံကျဲတိုက်ခိုက်မှုကြောင့်2နှစ်အတွင်း2023ခုနှစ်ဇန်နဝါရီလ1ရက်နေ့ကနေ2025ခုနှစ်မေလ12ရက်နေ့အထိ2နှစ်အတွင်းဘုံကျဲမှုကြောင့်ပြည်သူပေါင်း3000ကျော်သေဆုံးနေဟောအဲ့ဒီ3000ကျော်သေဆုံးတဲ့ထဲမှာအသက်18နှစ်အောက်ကလေးသက်ငယ်450နီးပါးပါဝင်တယ်ဗျာ2နှစ်အတွင်းဘုံကျဲတာကို3000ကျော်တောင်သေတယ်လူမျိုးတုံးတပ်ဖြတ်မှုပဲအသက်18နှစ်အောက်ကလေးသက်ငယ်က450နီးပါးရှိတယ်ဗျာနောက်တစ်ခုကပြီးခဲ့တဲ့မေလ15ရက်နေ့မနက်ပိုင်းကအေရဝတီတိုင်းပသိမ်မြို့ပညာရေးရုံးမှာနော်ပညာရေးရုံးမှာစစ်ကောင်စီအဖွဲ့ဝင်မန်းငိမ့်မောင်ကဘာပြောတယ်လဲဆိုတော့မဖြစ်မနေအေရဝတီတိုင်းကိုကြောင်းဖွဲ့ရမယ်အေရဝတီတိုင်းမှာကြောင်းနေအလုံးဖွဲ့ရမယ်ဟောအခုအေရဝတီတိုင်းမှာရခိုင်နဲ့စစ်ကောင်စီတဲ့တိုက်ပွဲတွေအကြီးကျယ်ဖြစ်နေတယ်နော်ငပူတော်တို့ရေကြီးတို့တိုက်ပွဲတွေအကြီးကျယ်ဖြစ်နေတယ်ဗျာအဲ့ဒါကိုစစ်တပ်ကမဖြစ်မနေစာတင်ကြောင်းတွေဖွဲ့ရမယ်တဲ့နော်မန်းငိမ့်မောင်ကဖိအားပေးတယ်တဲ့အေရဝတီတိုင်းမှာစာတင်ကြောင်းတွေအကုန်လုံးဖွဲ့ရမယ်ပေါ့နော်မဖြစ်မနေဖွဲ့ရမယ်
အခုစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်ဂျားကာလပညာရေးကျောင်းတွေပိတ်ထားရတယ်ဟောအညာဒေသကဂျားကာလပညာရေးကျောင်းတွေပိတ်ထားတယ်အဲ့ဒါအမှန်ပဲအမှန်အဲ့လိုဖြစ်နေရမှာနော်အဲ့ဒါအမှန်ပဲဘောင်းတို့ဘီယန်နာမှာအမေရိကန်နဲ့စစ်ပွဲအကြီးအကျယ်ဖြစ်တယ်ဘီယန်နာနေအသက်ရှင်အောင်ဘယ်လိုနေခဲ့လဲမြေအောက်မှာပုံးခိုကျွင်းတူးပြီးတော့ဘီယန်နာနေအသက်ရှည်ခဲ့ကြတယ်အသက်ရှင်ခဲ့ကြတယ်ပေါ့နော်အသက်ရှင်ဖို့ပဲဗဒနာတို့ထားတာနော်အစည်းဝါးရေးတွေအစဉ်ပြေဖို့ပညာရေးတွေအစဉ်ပြေဖို့အဲ့ဒါတွေဗဒနာမထားဘူးအခုကစစ်ပွဲကာလလေးစစ်ပွဲကာလကိုဘာသာသင်ကျောင်းတွေဖွင့်နေမှာလဲဟုတ်တယ်နော်စစ်ပွဲကာလကိုဘာသာသင်ကျောင်းတွေဖွင့်နေမှာအဲ့ဒါတွေလည်းဖို့မပြောချင်ဘူးဒါတွေကလေမပြောချင်ဘူးပြောရင်အချင်းချင်းဟိုဝေဖန်နေဖြစ်မှာဆိုလို့နော်ပြောရင်အချင်းချင်းဝေဖန်နေဖြစ်မှာဆိုလို့အမှန်တော့မပြောချင်သေးဘူးအခုချိန်မပြောချင်သေးဘူးပေါ့နော်ဒါပေမဲ့အဲ့ဒါတွေကဟိုမပြောမပြီးမမီဆိုပဲမပြောလို့လည်းမရအောင်ဒါပေမဲ့ပြောလည်းမပြောချင်ဘူးအဲ့ဒါတွေကလေတကယ်တော့အခုလိုစစ်ပွဲကာလမှာအညာဒေသတွေမှာဘာလို့စာကြောင်းတွေဖွင့်လဲဟမ်ဒီပညာရေးနဲ့လူအသက်ဘယ်ကအရေးကြီးသလဲပညာရေးနဲ့လူအသက်ဘယ်ကအရေးကြီးလဲလူဟာမသေးသေးဘူးဆိုရင်ကြိုက်တာလုပ်လို့ရတယ်ပညာရေးဆိုတာကအခုလိုစစ်ပွဲအတွင်းမှာမဖွင့်သင့်ဘူးပညာမတက်လို့တော့မရဘူးမှန်တယ်ပညာမတက်ရင်ဒီကလေးတွေရဲ့အနာဂတ်တွေပိုဆိုးကုန်မှာမှန်တယ်ဒါကလူအခွင့်အရေးနဲ့ပဲကြည်နော်ပညာရေးနဲ့ပဲကြည်ကလေးတွေပညာကိုသင်ရမယ်သင်ရမယ်ဒါပေမဲ့စစ်ပွဲကာလကြီးမှာဒီကလေးတွေကိုအတင်းအဓမ္မပညာသင်ခိုင်းတာတည်သေတွင်းထဲကိုပို့တာနဲ့အတူတူပဲအသက်ကိုညံဆောင်တဲ့နော်အသက်ကိုညံဆောင်တဲ့စစ်တပ်ကအခုဆိုရင်စာစင်ကျောင်းတွေကိုဘုံကျဲတယ်စေယုတ်စေကန်းတွေကိုဘုံကျဲတယ်ဘုံကြီးကျောင်းတွေကိုဘုံကျဲတယ်ဘာသာရေးစာအုပ်တွေကိုဘုံကျဲတယ်စစ်ပေးရှောင်စကန်းတွေကိုဘုံကျဲတယ်ဟမ်အဲ့ဒါတွေကိုခလေးတွေကိုစာသင်ကျောင်းပါစာသင်ခိုင်းတယ်စစ်ကောင်စီကဒီစာသင်ကျောင်းတွေကိုဘုံကျဲပါတယ်ဆိုမှစစ်ကောင်စီကဒီစာသင်ကျောင်းကိုဘုံကျဲပါတယ်ဆိုမှအဲ့ဒီစာသင်ကျောင်းကြီးမှာစာသင်ခိုင်းမှာတော့ခလေးတွေကိုသေတွင်းနဲ့ပို့တာနဲ့အတူတူပဲပေါ့နော်ကဘာမှာစစ်ပစ်ခဲ့တဲ့နိုင်ငံတွေအများကြီးပဲနော်ကဘာမှာစစ်ပစ်ခဲ့တဲ့နိုင်ငံတွေအများကြီးပဲဘယ်နိုင်ငံမှအခုလိုစစ်ပွဲအတွင်းမှာဟုတ်လားပညာရေးတွေကိုအကြီးအကျယ်လုပ်ပြီးတော့သင်ခိုင်းတာတခုမှမရှိဘူးဒီကသူတို့ဘာကြောင့်ဒီကလေးတွေကိုအတင်းအဓမ္မပညာတွေသင်ခိုင်းရတယ်ဆိုတော့ပေါ်ပွေးလေးပြောမယ်မကြိုက်လည်းမတက်နိုင်အန်ယူဂျီကသူတို့လူရဝင်အောင်လို့ဒီမှာတက်လာငါတို့ပညာရေးဝန်ကြီးဌာနကအလုပ်လုပ်နေတယ်အဲ့တော့ငါတို့ကိုအသိမှတ်ပြုပါဆိုနိုင်ငံတကာမှာဗျာသူတို့လူရဝင်ဖို့အတွက်ဖို့တို့ခလေးတွေရဲ့အသက်ကိုစတေးနေကြတာနော်သူတို့အလုပ်လုပ်နေတယ်ဆိုတာပြဖို့အတွက်နော်နိုင်ငံတကာမှာငါတို့အန်ယူဂျီကိုအသိမှတ်ပြုပါငါတို့မှာကျောင်းသားဥယျာဉ်ဘယ်လောက်ရှိတယ်ငါတို့ရဲ့ပညာရေးဝန်ကြီးဌာနကြီးကဘလို့အလုပ်လုပ်နေတာဘလို့လဲပတ်နေတာငါတို့အောက်မှာစာသင်တဲ့ကျောင်းသားတွေငါတို့အောက်မှာတာဝန်ထမ်းဆောင်တဲ့ဆရာမတွေဘလောက်တောင်ရှိတယ်လဲဆိုတာကြီးကိုပြပြီးတော့အသိမှတ်ပြုမှုခံခြင်းလို့ဒီလောက်အန်နေများတဲ့ပညာရေးကိုတို့လုပ်နေတာနော်တို့နိုင်ငံတကာမှာလူရဝင်ခြင်းလို့တို့နိုင်ငံတကာမှာအသိမှတ်ပြုတာခံခြင်းလို့ဒီကျောင်းတွေကိုမရမကအတင်းအဓမ္မရှောက်လုံနေကြတာအခုကလေးတွေသေးတယ်တို့ဘာတောင်ကိုယူပေးလဲမင်းအောင်လိုက်ဘုံကျဲနေတာကိုဖို့မပြောဘူးဒီကောင်ကအကြက်ဖက်လူစိတ်ရှိတဲ့ကောင်မဟုတ်ဘုံကျဲတာဒါသူကကျဲမှာပဲဒါမဲ့ကို့မှာဘုံမကျဲခင်တဲ့ကကာကွယ်လို့ရတဲ့နီလန်းတွေရှိတယ်လေဘုံမကျဲခင်တဲ့ကကာကွယ်လို့ရတဲ့နီလန်းတွေကဖို့ပြောပြမယ်နံပါတ်1စာသင်ကျောင်းတွေမှာစာမသင်ခိုင်းတဲ့စေယုံစေကန်းတွေမှာစာမသင်ခိုင်းတဲ့ဘုံကြီးကျောင်းတွေမှာစာမသင်ခိုင်းတဲ့စစ်ဘေးရှောင်စခန်းတွေမှာစာမသင်ခိုင်းတဲ့အဲ့လိုစစ်တပ်ကဒီနေရာတွေကိုရည်ရွယ်ချက်ရှိနေဘုံကျဲနေတာလေအဲ့တော့ကိုလူရဝင်ဖို့ကိုနိုင်ငံတကာမှာအတိမတ်ပြုခံရဖို့အတွက်ဒီကလေးတွေကိုချနင်းပြီးတော့သိတယ်မလား
အဲ့လိုကြီးပြောရတာလည်းမပြောချင်ဘူးတကယ်တော့လေခလေးတွေကိုချနေတယ်လို့မပြောလည်းမပြောချင်ဘူးအဲ့ဒါတွေကလေနော်အမှန်ဆိုရင်သူတို့ဝင်ကြီးဌာနကြီးအလုံးလုံးနေတယ်ဆိုတာနိုင်ငံတကာကိုပြဖို့နော်နိုင်ငံတကာကိုပြဖို့သူတို့လူရဝင်ခြင်းလို့သူတို့အတိမတ်ပြုခံခြင်းလို့ဒီကလေးတွေကိုအတုံးချတာဗျာရှင်းရှင်းပြောရတယ်သိတယ်မလားဒီကလေးတွေကိုအတုံးချတာတကယ်တော့ဒီကလေးတွေကနိုင်ငံရေးသမားတွေရဲ့အတုံးချခံပဲတဲ့လားမပြောမပြီးမတီးမပြီးပြောရတော့မှာဒီကလေးတွေကနိုင်ငံရေးသမားတွေရဲ့တကယ်တော့အတုံးချခံနေပဲဒီလိုချိန်မှာဘာပညာသင်စရာလိုလဲဗျာဟုတ်တယ်မလားဒီချိန်မှာဘာသင်ဒီလောက်စိတ်ဖြစ်နေတာကြီးကိုပညာတစ်ခါလဲမဟုတ်နှစ်ခါလဲမဟုတ်နဲ့ဒါသေပေါင်းများပြီနော်အခုမှပထမဆုံးတစ်ခါသေတယ်ဆိုဘုံမပြောဘူးဗျာအခုကတစ်ခါလဲမဟုတ်နှစ်ခါလဲမဟုတ်သုံးခါလဲမဟုတ်နဲ့သေပေါင်းများပြီတစ်ခါလာလဲစာသင်ကျောင်းဘုံကျဲခံတစ်ခါလာလဲစာသင်ကျောင်းဘုံကျဲခံဘာဖြစ်လို့စာသင်ခိုင်းတာလဲဒီကလေးတွေကိုစာသင်ကျောင်းမှာဘုံပြောတာစာမသင်ရဘူးလို့မပြောဘူးနော်ဘုံဘက်ကစာမသင်ရဘူးလို့ပြောသင်ရင်တခြားနေရာမှာသင်အညာဒေသတွေမှာတစ်ပင်နေရှိတယ်တစ်ပင်အောက်တွေမှာသင်နော်တခြားနေရာတွေမှာသင်ဘာပညာရေးဝန်ကြီးဌာနဘာကြောက်ညာကြောက်အဲ့လောက်ထိကြီးကြီးကျယ်ကျယ်ကြီးမလုပ်သင့်ဘူးလေသင်ခြင်းတယ်နော်သင်ခြင်းတစ်ပင်အောက်တွေမှာသင်ပြီးရင်ပုံခိုကျွင်းတူးဒါတွေကဒီလောက်ဘုံကျဲခံရမှန်းတိနဲ့ကလေးတွေကိုဗျာတကယ်သေသွားတော့သူတို့သားသမီးမပါဘူးသူတို့ဆွေမျိုးမပါဘူးကဲသေသွားပြန်ပြီဆိုရင်ပရိုဖိုင်အမဲရောင်လေးချိန်လိုက်ဒါသူတို့တာဝန်ကျေပြီးထင်နေဟမ်သေသွားပါပြီဆိုကုလသမဂ္ဂမှာတက်ပြောတယ်သေသွားပြန်ပြီဆိုစာလေးထုတ်ပြတယ်သေသွားပါပြီဆိုရင်နိုင်ငံတကာကဒါတွေကိုအေးအေးယူပေးဖို့နိုင်ငံတကာကတ်ကွက်ရှုတ်ချဖို့ဘာလို့မှလဲအဲ့ဒါကသေသွားမှနိုင်ငံတကာကရှုတ်ချတာတို့ကုလသမဂ္ဂကိုတင်ပြတာတို့ပရိုဖိုင်အမဲရောင်ချိန်တာတို့စာထုတ်တာတို့ဒါဘာလို့မှလဲသေသွားမှအဲ့ဒါတွေကဟိုသေတဲ့သူကသေသွားပြီဒီစာထုတ်တာတွေရှုတ်ချတာတွေကုလသမဂ္ဂတင်ပြတာတွေကဘာလို့မလဲစောကြီးတွေကကာကွယ်လို့ရတယ်ဒီနော်ဖော်ဖော်ပြောတယ်ခဏကာကွယ်လို့ရတယ်ဘယ်လိုကာကွယ်မလဲကလေးတွေကိုစာသင်ကျောင်းမှာစာမသင်ခိုင်းနဲ့တခြားနေရာမှာစာသင်ခိုင်းတစ်ပင်အောက်တွေမှာသင်ခိုင်းရတယ်နောက်တစ်ခုကအဲ့လိုစာသင်တာတောင်မှနော်ဥပဒေတရက်အနေနဲ့ပုံးခိုကျွင်းမဖြစ်မနေတူရမယ်ဟောစာသင်ကျောင်းရှိရင်ပုံးခိုကျွင်းရှိရမယ်စာသင်ကျောင်းမှာလည်းစာမသင်ခိုင်းနဲ့တစ်ပင်အောက်မှာစာသင်ခိုင်းတစ်ပင်အောက်မှာစာသင်ခိုင်းပြီးတော့ပုံးခိုကျွင်းရှိရမယ်ပုံးခိုကျွင်းရှိမှစာသင်ရမယ်ပုံးခိုကျွင်းမရှိဘဲနဲ့စာသင်ဥပဒေရအေးအေးမယ်အမိတ်ထုတ်လိုက်လေအမိတ်ထုတ်လိုက်နော်နံပါတ်1စာသင်ရမယ်ဒါပေမဲ့စာသင်ကျောင်းမှာမဖြစ်ရအောင်အဲ့လိုစာသင်တဲ့အခါမှာလည်းပဲပုံးခိုကျွင်းအစင်သစ်ရှိရမယ်ပုံးခိုကျွင်းမရှိဘဲနဲ့စာသင်ကျောင်းလုံးဝမဖွင့်ရစာမသင်ရဟာဒါအမိတ်ပဲအဲ့လိုကြိုတင်ပြင်ဆင်လို့ရတယ်လीဗျာကြိုတင်ကာကွယ်လို့ရတယ်လीဗျာဟာတခါလာလဲဒီစာသင်ကျောင်းကြီးဘုံကျဲသွားပြီတခါလာလဲစာသင်ကျောင်းမင်းအောင်လိုက်ကနောက်ထပ်လဲဘုံကျဲဦးမှာပဲအခုဒီကနေ့ဖုံဖတ်ပြတဲ့အထဲမှာဟိုစာသင်ကျောင်းတွေဘုံကျဲတာအများကြီးပဲနောက်နေ့လဲထပ်ဘုံကျဲဦးမှာပဲနောက်နေ့လဲထပ်ဘုံကျဲဦးမှာပဲမင်းအောင်လိုက်ကသူမပြုတ်မချင်းရတော့စာသင်ကျောင်းနဲ့ဘုံကျဲမှာပဲဆေးရုံလဲဘုံကျဲမှာပဲဆေးကန်လဲဘုံကျဲမှာပဲဖုံကြီးကျောင်းလဲဘုံကျဲမှာပဲဆေးဘေးလျှောက်စကန်လဲဘုံကျဲမှာပဲဘာသာရေးအဆောက်အဦလဲဘုံကျဲမှာပဲဘုံကျဲတာကအဲ့ဒါသူ့အလုပ်သူကတော့နေ့စဉ်နေ့တိုင်းဘုံကျဲနေဦးမှာပဲကာကွယ်ရမှာကကို့အလုပ်အဲ့ဒါကိုဖြစ်သွားမှဘာဖြစ်တယ်ညာဖြစ်တယ်စာတွေထုတ်စာတက်မိတယ်အလကားအဲ့ဒါတွေကအတိတ်ပဲမရှိတာဖြစ်သွားမှစာထုတ်တာတော့လူလိုက်ထုတ်တတ်တယ်လीဗျာမဖြစ်ခင်တည်းကကြိုတင်ကာကွယ်ပါမဖြစ်ခင်တည်းကကြိုတင်ပြင်ဆင်ပါဘလို့ကာကွယ်မလဲဘလို့ပြင်ဆင်မလဲစာသင်ကျောင်းတွေမှာစာမသင်နဲ့ဆေးရုံဆေးကန်းတွေမှာစာမသင်နဲ့ဘုန်းကြီးကျောင်းတွေမှာစာမသင်နဲ့ဘာသာရေးအဆောက်အဦတွေမှာစာမသင်နဲ့
တစ်ပင်အောက်တွေစာတင်ကြောင်းမဟုတ်သောတခြားသောနေရာတွေမှာစာတင်ပြီးတော့စာတင်တဲ့နေရာတိုင်းမှာပုံခိုကျွင်းမဖြစ်မနေရှိရမယ်ပုံခိုကျွင်းမရှိဘဲနဲ့စာမတင်ရပုံမခိုကျွင်းဘဲနဲ့ပုံခိုကျွင်းမရှိဘဲနဲ့စာတင်ခဲ့ရင်အဲ့ဒီစာတင်ခိုင်းတဲ့သူကိုဥပဒေကအရေးယူပါမယ်လို့အမိန့်ထုတ်လိုက်နော်အမိန့်ထုတ်လိုက်အဲ့ဒါကြိုတင်ကာကွယ်မှုအဲ့ဒါကြိုတင်ပြင်ဆင်မှုပဲဒါကြောင့်စာတင်လို့ရှိရင်လည်းပဲစာတင်ကြောင်းမှာမတင်ရဘူးနော်ပြီးတော့ပုံကိုကျွင်းဘေးနားမှာအစင်သိရှိရမယ်အဲ့ဒီအချက်တွေမှမရှိရင်အဲ့ဒီအချက်တွေကိုမှမလိုက်နိုင်ရင်ဥပဒေရရေးယူပါမယ်ဆိုပြီးတော့အမိန့်ထုတ်လိုက်ဗျာဒါကကြိုတင်ပြင်ဆင်မှုကြိုတင်ကာကွယ်မှုပဲဟုတ်တယ်နော်အခုတော့အဲ့လိုကြိုတင်ပြင်ဆင်မှုကြိုတင်ကာကွယ်မှုမရှိဘဲနဲ့သေပြန်ပြီအဲ့ဒါကြီးကမဟုတ်တော့ဘူးလေဒါကြီးကအကြမ်းဖက်စစ်ကောင်စီရဲ့အပြစ်မဟုတ်တော့ဘူးနိုင်ငံရေးသမားတွေရဲ့အပြစ်ဖြစ်သွားပြီဟိုကောင်ကတော့ဘုံကျဲနေမှာပဲလူစကားနားလဲမှာမဟုတ်ဘူးကိုယ့်ဘက်ကကြိုတင်ပြင်ဆင်မှုကြိုတင်ကာကွယ်မှုတွေလုပ်လို့ရပါရဲ့သားနဲ့ပေါ့စားသေသွားရင်စာလေးထုတ်လိုက်ရတာပဲဆိုတာအဲ့ဒါကြီးကအဆင်မပြေဘူးပေါ့နော်အခုဆိုရင်စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်မကွေးတိုင်းမြိုင်မြို့နယ်မှာစာတင်ကျောင်းတွေအကုန်ပိတ်လိုက်ပြီဟောဟာအဲ့ဒါမြိုင်မှမဟုတ်ဘူးနော်အညာဒေသတွေအကုန်ပိတ်ရမှာစာတင်ကျောင်းမှာကိုစာမတင်ရတော့ဘူးဟောအခုမကွေးတိုင်းမြိုင်မြို့နယ်မှာရှိတဲ့စာတင်ကျောင်းတွေကိုအခုအကုန်ပိတ်လိုက်ပြီဘာဖြစ်လို့လဲလေနဲ့ဘုံကျဲနေတဲ့အတွက်ကြောင့်အမှန်အဲ့လိုဖြစ်ရမှာအဲ့ဒါဖုံဖုံကြိုက်တဲ့အတိုင်းပဲအဲ့ဖုံဖုံကြိုက်တဲ့အတိုင်းအညာဒေသမှာရှိတဲ့စာတင်ကျောင်းတွေအကုန်ပိတ်စာတင်ကျောင်းမှာဘယ်သူမှစာမတင်နဲ့တော့တခြားနေရာမှာတင်နော်ပြည်သူအသက်ထက်အရေးကြီးတာဘာရှိလဲအသက်နဲ့ပညာရေးဘယ်ဟာကအရေးကြီးလဲဗျာနော်အသက်နဲ့ပညာရေးဘယ်ဟာကအရေးကြီးလဲအခုကတော်လှန်ရေးလုပ်နေပါတယ်ဆိုစစ်ဖြစ်နေပါတယ်ဆိုဘယ်စာကလာတင်နေရလဲဗျာအဲ့ဒါကြီးအဓိပ္ပာယ်မရှိတာနော်အဲ့တော့မဖြစ်မနေမလွဲတာလို့စာတင်ခိုင်းရင်တော့စာတင်ရမယ်ဆိုရင်တော့စာတင်ကျောင်းမှာမတင်နဲ့တစ်ပင်အောက်မှာတင်နော်အသက်ထက်အရေးကြီးတာဘာမှမရှိဘူးအသက်ထက်အရေးကြီးတာဥစ္စာလည်းမဟုတ်ဘူးပညာလည်းမဟုတ်ဘူးနော်အခုကစစ်ဖြစ်နေပါတယ်ဆိုမှမသိရင်တို့ကလက်တိုင်းပြေးတိုင်းကစားနေကြတယ်ထင်နေလားမသိဘူးနော်အသက်ထက်အရေးကြီးတာဘာမှမရှိဘူးအသက်ကိုညံစားအောင်တဲ့အသက်ကညံစားရတာကန်စားရတာမဟုတ်ဘူးအသက်ကညံစားရတာကြိုတင်ပြင်ဆင်မှုကြိုတင်ကာကွယ်မှုလုပ်ထားရင်သေရင်တော့အထိကိုက်နေတယ်ဗျာသေရင်တော့အထိကိုက်နေတယ်အခုအိုးထိန်ကွင်းမှာအကုန်လုံးပေါင်း24ယောက်သေတယ်100ကျော်ဒဏ်ရာရတယ်အဲ့ဒီ100ကျော်ထဲမှာလဲခြေပြက်လက်ပြက်တွေမျက်လုံးကန်းတာတွေအများကြီးပဲကဲခလေးတွေရဲ့အနာကမတွေးရစရာတွေနော်ဒါကြောင့်အသက်ကိုညံစားအောင်တဲ့မဖြစ်ခင်တည်းကဒါတွေကိုကြိုတင်ပြင်ဆင်ပါကြိုတင်ကာကွယ်ပါနောက်လူစုလူဝေးမလောက်ကြဖို့နောက်ပုံကိုချင်းတွေကြောက်ချင်းတွေတူးရမယ်နော်အခုအညာဒေသမှာဆိုလို့ရှိရင်လူစုလူဝေးမလောက်နဲ့မင်္ဂလာဆောင်တာတွေမင်္ဂလာဆောင်ဘုံကျက်ခံရတယ်နော်စီဝေးပွဲတွေဘုံကျက်ခံရတယ်မင်္ဂလာဆောင်တွေဘုံကျက်ခံအလှတွေဘုံကျက်ခံရတယ်ဟိုကချောင်းမှာအလှကိုဘုံကျက်တာမောင်ရင်လောင်းနဲ့အဖေဖြစ်တဲ့သူကသေဆုံးသွားတယ်အလှတွေမလုံနဲ့မင်္ဂလာဆောင်တွေမလုံနဲ့စီဝေးပွဲတွေမလုံနဲ့လူစုလူဝေးတွေမလုံနဲ့နော်စာတင်ကျောင်းမှာစာမတင်နဲ့တခြားနေရာမှာစာတင်နောက်ပုံကိုကျွန်းတွေကြောက်ကျွန်းတွေတူးBNN နဲ့အမေရိကန်စစ်ပွဲသိတယ်မလား BNN တွေဘလို့အသက်ရှင်ခဲ့ကြလဲပေါ့နော်ဒါတွေကတကယ်အရေးကြီးတယ်အဲ့ဒါတွေကိုဥပဒေတရက်အနေနဲ့ကိုနိုင်ငံရေးသမားတွေကအ
အမိတ်ထုတ်ရမှာဥပဒေတရက်အနေနဲ့ကိုနိုင်ငံရေးသမားတွေကအမိတ်ထုတ်ရမှာနော်ခလေးတွေကိုစာသင်ကျောင်းမှာစာမသင်ခိုင်းတဲ့တခြားနေရာမှာစာသင်ခိုင်းအဲ့ဒီစာသင်ရမယ့်နေရာမှာလည်းပဲမဖြစ်မနေပုံးကိုကျွင်ရှိရမယ်ပုံးကိုကျွင်မရှိဘဲနဲ့စာသင်ခဲ့ရင်ဥပဒေနဲ့အရေးယူပြဒါရှင်းရှင်းလေးပဲဟုတ်တယ်မလားအဲ့တော့အခုပဲခူးတိုင်းမန္တလေးတိုင်းမကွေးတိုင်းစကိုင်းတိုင်းဟောနောက်တနင်္လာရီတိုင်းဧရာဝတီတိုင်းကတော့ဒါရခိုင်နဲ့စစ်ဖြစ်တာတစ်ခုပဲရှိတယ်တိုင်း၅တိုင်းမှာအခုနေ့စဉ်နေ့တိုင်းဘုံကျဲနေတာသေလိုက်တာရက်ဆက်တယ်လူမျိုးတုံးတက်ဖြတ်ဖို့ပဲနော်15ရက်ထဲနဲ့လူပေါင်း100ကျော်သေဆုံးသွားပြီလူပေါင်း300ကျော်ထိခိုက်ဒဏ်ရာရတယ်ဒါနဲတာမဟုတ်ဘူးနော်ကိုကစစ်တိုက်မယ်ဆိုပြီးတော့တော်လန်ရေးကိုရွေးချယ်ထားပြီးပြီဆိုရင်စစ်နဲ့ပတ်သက်တာတွေကိုပြင်ဆင်ရတော့မှာဗောဗျဟုတ်တယ်နော်ဥပမာဒီဒေးခေါ်တယ်1 2 3ကဲဒီဒေးခေါ်ပြီးကွာပြစ်ကွာဆိုတာဒါကြီးကကို့မှာကြိုတင်ပြင်ဆင်မှုဘာရှိလဲပြည်သူတွေကိုပုံခိုကျွန်းတွေတူခိုင်းပြီးပြီလားဟမ်အခုဆိုရင်ဘယ်မီဒီယာမှာပဲကြည့်ပြည်သူကိုဒီလေချောင်းရံကာကွယ်ရေးဆိုတာတနေ့ကိုနေ့စဉ်နေ့တိုင်း3ချိန်မပြတ်မကွက်ထုတ်လွှင့်နေရမယ်မနက်တစ်ချိန်နေ့လယ်တစ်ချိန်ညတစ်ချိန်တနေ့ကိုနော်3ချိန်8နာရီကြားတစ်ခါ8နာရီကြားတစ်ခါမပြတ်မကွက်လေဒီယိုကရောဆိုရှယ်မီဒီယာတွေကရောဒါတွေကထုတ်လွှင့်နေရအခုမထုတ်လွှင့်ကဲဘလောက်ပေါ့စားလဲဘလို့တေးငတေးမှန်ပြီးရောအမှန်တော့အဲ့ဓာတွေကတာဝန်ယူထားတဲ့နိုင်ငံရေးသမားတွေလုပ်ရမှာနော်တနေ့3ချိန်8နာရီကြားတစ်ခါ8နာရီကြားတစ်ခါရှိသမျှမီဒီယာတွေရောရှိသမျှလေဒီယိုတွေရောအကုန်လုံးဒီလေချောင်းကာကွယ်ရေးပညာပေးတွေဘဟုတုတတွေနောက်တတိပေးတာတွေနော်လေချောင်းကာကွယ်ဖို့အတွက်ကရုတ်ချင်းတွေတူးဖို့ဟောဘဟုတုတတွေလေချောင်းနဲ့ပတ်သက်တဲ့ဘဟုတုတတွေဒါတွေဟာတနေ့ကို3ချိန်ထုတ်လွှင့်ပေးနေရမှာအခုမထုတ်လွှင့်ဘူးဖြစ်ခါမှာစာထုတ်ဖြစ်ခါမှာပရိုဖိုင်အမဲရောင်ချိန်ဒါတွေကကြိုတင်ပြင်ဆင်မှုမဟုတ်လေကိုကစစ်တိုက်မဲ့လို့ကြင်ညာထားပြီးပြီမဟုတ်ဘူးလားကိုကစစ်တိုက်မဲ့လမ်းစဉ်ကိုရွေးချယ်ထားပြီးပြီအဲ့တော့စစ်တိုက်မဲ့လို့စိန်ခေါ်ထားပြီးပြီစစ်တိုက်မဲ့လမ်းစဉ်ကိုရွေးချယ်ထားပြီးပြီဆိုရင်ဘာမှလဲကြိုတင်ပြင်ဆင်မှုဘာမှလဲကြိုတင်ကာကွယ်မှုငကိုတဲကမင်းအောင်လိုက်စစ်တပ်ကလေချောင်းအားသာချက်နဲ့နေ့တိုင်းဘုံကျဲတာအခုမှမဟုတ်ငကိုတဲကမင်းအောင်လိုက်ဥဆောင်တဲ့အကြမ်းဖက်စစ်ကောင်စီကလေချောင်းအားသာမှုကိုယူပြီးတော့ဘုံကျဲနေတာအဲ့တော့ကိုကဒီဒေးခေါ်ပြီးကိုကစစ်ပွဲကိုကျင်ညာလိုက်ပြီးဆိုရင်ရွာတွေစာတင်ကျောင်းတွေစစ်ပေးချောင်စခန်းတွေမှာပုံးကိုကျွင်းတွေတူခိုင်းပြီးပြီလားဒါနံပါတ်1အရေးကြီးတာပြီးတော့ခလေးတွေရဲ့လုံခြုံမှုအပြည့်အဝပေးနိုင်ပြီလားဘာအပြည့်အဝမပေးနိုင်ဘဲနဲ့သူတို့ပညာရေးဝန်ကြီးဌာနကိုနိုင်ငံတကာကအသိမှတ်ပြုရခြင်းလို့နော်သူတို့ပညာရေးဝန်ကြီးဌာနကိုနိုင်ငံတကာကလူရသွင်းဆက်ဆံစေခြင်းလို့ခလေးတွေကိုကြတော့ဘာလုံခြုံမှုမှမပေးဘဲနဲ့စတင်ခိုင်းတယ်ဟမ်ခလေးတွေကိုဘာလုံခြုံမှုမှမပေးဘဲနဲ့စတင်ခိုင်းဒီတိုင်းကြီးစာတင်ကျောင်းတွေကိုဘုံကျဲနေပါတယ်ဆိုမှဒီစာတင်ကျောင်းကြီးမှာစတင်ခိုင်းတယ်စဉ်းစားကြည့်လေစာတင်ကျောင်းဘုံကျဲနေပါဆိုဒီစာတင်ကျောင်းကြီးပေါ့ဖြစ်လာကမှဟာလူအခွေစစ်တပ်ကချိုးပေါက်တယ်လူဂျီနိုဆိုက်လူသားမျိုးနွယ်တွေကိုဘုံကျဲတယ်တက်ဖြတ်တယ်အပြစ်မရှိဘာဖြစ်တာညာဖြစ်တယ်၆စာရီဆောက်အဲ့ဒါကလူတိုင်းထုတ်တတ်တယ်မဖြစ်ခင်တည်းကကိုကတိုက်ပွဲခေါ်ပြီးပြီမှတ်လားစစ်ကျင်ညာပြီးပြီမှတ်လားတိုက်ပွဲခေါ်ပြီးပြီစစ်ကျင်ညာပြီးပြီဆိုရင်ငါတို့ခလေးတွေရဲ့ခ
ကလေးတွေကိုစာသင်မယ်အဲ့တော့အဲ့စာသင်တဲ့ကလေးတွေကိုဘုံလာကျဲရင်ငါတို့ဘလို့ကောက်ွယ်ပေးမလဲအဲ့ဒါတွေအစင်သစ်လုပ်ပြီးပြီလားနော်ကလေးတွေကိုစာသင်တယ်ကလေးတွေရဲ့လုံခြုံရေးကိုကျတော့ဘာတစ်ခုမှမထက်တော့ပဲနဲ့ဘုံကျဲဖို့သေသွားတော့အဲ့ဒါငါတို့ကျဲတာမှမဟုတ်တာစစ်တပ်ကကျဲတာလीစစ်တပ်ကိုလွှဲချရောစစ်တပ်ကဘုံကျဲတာမှန်တယ်လीဒါပေမဲ့ဘာဖြစ်လို့ဒီဘုံကျဲတဲ့နေရာကြီးမှာကလေးတွေကိုစာသင်ခိုင်းရတာလဲမေးကျင်တာကစစ်တပ်ဘုံကျဲတာမှန်တယ်ဒါပေမဲ့အဲ့ဒီစစ်ဖြစ်နေတဲ့နေရာကြီးမှာကလေးတွေကိုဘာကြောင့်ဘာအကာအကွယ်မှလည်းမရှိဘာလုံခြုံရေးမှလည်းမရှိဘဲနဲ့ကလေးတွေကိုဘာလို့စာသင်ခိုင်းရတာလဲပြောချင်တာကစစ်တပ်ကဘုံကျဲတာတက္ကနာစစ်တပ်ကဘုံကျဲတာတက်ဒါပေမဲ့ကိုကစာသင်ကျောင်းဖွင့်ကျင်တယ်မလားဟမ်ကိုကစာသင်ကျောင်းဖွင့်ကျင်တယ်ဆိုရင်ဒီကလေးတွေကိုဘလောက်ကာကွယ်ပေးနိုင်မလဲဘလောက်လုံခြုံရေးပေးနိုင်ရမလဲဒီကာကွယ်ရေးပေးနိုင်မှလုံခြုံရေးပေးနိုင်မှကိုကဒီစာသင်ကျောင်းတွေကိုဖွင့်ရမှာလေကလေးတွေရဲ့လုံခြုံရေးကိုအများကြီးစဉ်းစားပြီးတော့မှဒါတွေကိုကိုကလုပ်ရမှာလေဖြစ်သွားကမှကုလသမဂ္ဂကိုတက်ပြောမယ်နိုင်ငံတကာကိုတက်ပြောမယ်ဆိုရှယ်မီဒီယာကိုတက်ပြောမယ်ဒါကယုတ်တိမရှိဘူးအဲ့ဒါယုတ်တိမရှိဘူးတက်ကိုကလေးတွေကိုလူသက်ကွင်းထဲကိုပို့လိုက်တာ ਨੇ အတူတူပဲစစ်ဖြစ်တဲ့ဇုံကြီးတိုက်ပွဲဇုံကြီးမှာကလေးတွေကိုဘာကာကွယ်မှမရှိဘဲနဲ့ဘုံစတင်ခိုင်းတာနော်စစ်ဖြစ်တဲ့ဇုံကြီးမှာကလေးတွေကိုဘာအကာအကွယ်မှမရှိဘဲနဲ့ဘာလုံခြုံရေးမှမရှိဘဲနဲ့စတင်ခိုင်းတာပြီးတော့စတင်ခိုင်းတော့လဲစတင်ချောင်းကြီးမှာစဉ်းစားကြည့်အဲ့တော့ကိုကတိုက်ပွဲလဲခေါ်ပြီးပြီစစ်လဲကျင်ညာပြီးပြီတိုက်ပွဲခေါ်ပြီးပြီစစ်ကျင်ညာပြီးပြီဆိုရင်ဒီကလေးတွေကိုကိုကဘလောက်ကာကွယ်ပေးနိုင်တယ်လဲဘလောက်လုံခြုံရေးပေးနိုင်တယ်လဲဒီပြည်သူကိုကဘလောက်ကာကွယ်ပေးနိုင်တယ်လဲဘလောက်လုံခြုံရေးပေးနိုင်ပြည်သူနဲ့ကလေးတွေကိုလုံခြုံရေးပေးနိုင်မှအကာအကွယ်ပေးနိုင်မှစစ်ပွဲကိုကျင်ညာရမှာတိုက်ပွဲကိုခေါ်ရမှာအခုတော့ပြည်သူမှလည်းဘာလုံခြုံမှုမှမရှိဘာအကာအကွယ်မှမရှိစာသင်ကျောင်းကိုကလေးတွေကိုအတင်းဖွင့်အတင်းတက်ခိုင်းနော်စာသင်ကျောင်းကိုအတင်းဖွင့်အတင်းတက်ခိုင်းပြီးတော့ဘာအကာအကွယ်မှလည်းမရှိဘာလုံခြုံမှုမှလည်းမရှိသေသွားကမှဖြစ်သွားကမှစစ်ကောင်စီကိုလွှဲချတယ်အဲ့ဒါစစ်ကောင်စီအပြစ်မဟုတ်တော့ဘူးအဲ့ဒါစစ်ကောင်စီအပြစ်မဟုတ်တော့ဘူးစစ်ကောင်စီကဘုံကျဲတာအပြစ်တက်သူ့ကိုအပြစ်မရှိဘူးလို့ပြောတာမဟုတ်ဘူးအခုဘုံကျဲတဲ့စစ်ကောင်စီကိုအပြစ်မရှိဘူးလို့ပြောတာမဟုတ်ဘူးသူဘုံကျဲတာကသူ့အပြစ်နဲ့သူနော်ဒါပေမဲ့နိုင်ငံရေးသမားတွေကဗမာလဲကြိုတင်ပြင်ဆင်မှုဗမာလဲကြိုတင်ကာကွယ်မှုဟမ်နိုင်ငံရေးသမားတွေကပြည်သူကိုဒါအသုံးချတယ်လို့ဖြစ်နေတယ်ခလေးတွေကိုအသုံးချတယ်လို့ဖြစ်နေတယ်ဘဘတို့ဘေးပါပြည်သူတွေဘဘပြောတာတွေနှစ်ဖူးပေါ်လက်တင်ပြီးစဉ်းစားကြည့်ဟုတ်လားမဟုတ်သလားလို့နော်ဘဘကိုယ်တိုင်ခေါင်းအေးနဲ့9ရက်လောက်စဉ်းစားပြီးပြီနော်ဘဘကိုယ်တိုင်ခေါင်းအေးနဲ့9ရက်လောက်စဉ်းပဲဘုံကျဲတာကဒါစစ်ကောင်စီကသူ့အပြစ်ကသူ့တက်ဒါပေမဲ့အဲ့ဒီဘုံကျဲနေတဲ့ဒီဒေသတွေမှာဘာဖြစ်လို့ဘာအကာအကွယ်မှမရှိဘာလုံခြုံရေးမှမရှိတဲ့ပြည်သူကိုခလေးတွေကိုဘာလို့စာသင်ခိုင်းတာလဲအသက်နဲ့ဒီစာသင်ကျောင်းဘယ်ဟာကအရေးကြီးလဲဟမ်အသက်နဲ့စာသင်ကျောင်းဘုံဟာစစ်တပ်ကတတိရှိရင်ကျဲပေါ့ဆိုအခုလိုအာနာသိန်းနဲ့အနေထားရောက်တာလဲဘာလဲသိန်းရင်အမိုက်သိန်းနဲ့တတိရှိရင်သိန်းပေါ့တဲ့သိန်းတဲ့သူတာဝန်ခံရမယ်အခုသိန်းတော့ဘာတတ်နိုင်လဲသိန်းတော့ပြည်သူပဲသေးတာပဲမဟုတ်လားဟမ်အာနာသိန်းတဲ့သူတာဝန်ယူရမယ်တဲ့ဟမ်စကားကိုလက်လွတ်စပယ်ပြောတာဘာတာဝန်ယူမှုတာဝန်ခံမှုမှလည်းမရှိဘာကြိုးတွေပြင်ဆင်မှုမှလည်းမရှိဘူးအခုအာနာသိန်းခံရတာကိုကနော်
ကြိုတင်ပြင်ဆင်မှုတစ်ခုမှမရှိလို့အာဏာသိမ်းခံတာသိမ်းရင်သိမ်းပေါ်တယ်သိမ်းတဲ့သူတာဝန်ယူရမယ်စကားကိုလွယ်လွယ်လေးပြောတယ်လက်လွတ်စပယ်ဘာကြိုတင်ပြင်ဆင်မှုမရှိဘူးအဲ့တော့စစ်တပ်ကကြက်ကလေးငှက်ကလေးဖမ်းတာပြီးခတ်သေးတယ်ကွာဆိုအာဏာသိမ်းချတယ်အာဏာသိမ်းတာဘာခက်လို့လဲအကုန်လိုက်ဖမ်းလိုက်တာအာဏာသိမ်းတာပဲသူတို့မှာဘာမှကြိုတင်ပြင်ဆင်မှုရှိလို့လေသိမ်းရင်သိမ်းပေါ်တယ်သိမ်းတဲ့သူတာဝန်ယူရမယ်ယူတယ်လေကဲသိမ်းတယ်ဘာဖြစ်လဲကြက်ကလေးငှက်ကလေးဖမ်းတာပြီးခတ်သေးတယ်အာဏာသိမ်းတာလွယ်လွယ်လေးကဲသိမ်းတယ်အခုလဲကြည့်လေငါတို့ကတော့စာသင်မှာပဲကလေးတွေကဒါလူအခွင့်အရေးရစာသင်ရမယ်ကလေးတွေလူအခွင့်အရေးရစာသင်ရမယ်ငါတို့ကတော့စာသင်ရမယ်စကားကိုအဲ့လိုပြီးလဲစီးလဲမပြောနဲ့လေနော်စကားကိုအဲ့လိုပြီးလွယ်စီးလဲပြောလို့မရအောင်အခြေအနေနဲ့အချိန်ခါဆိုတာရှိတယ်ဒီနေရာမှာစာသင်သစ်လားဒီနေရာမှာစာမသင်သင်ဘူးလားစကြည့်ဘိုးပြောနေတာစစ်ကောင်စီကိုအပြစ်မရှိဘူးပြောနေတာမဟုတ်ဘူးနော်သူတို့ကတော့ဘုံကျဲနေအောင်ပါပဲဘုံကျဲနေမယ်ဆိုတာလဲကိုကသိတယ်နောက်နေ့လဲကျဲအောင်ပါဘိုးပြောတာမယုံကြည်နေနောက်နေ့လဲကျဲအောင်ပါသူတို့မပြုတ်မချေကျဲအောင်ပါအဲ့ဒါကိုအခုလို့စစ်ဖြစ်တဲ့နေရာဒီမှာဘာကြောင့်လုံခြုံမှုမရှိဘဲနဲ့ဘာအကာအကွယ်မှမရှိဘဲနဲ့ဘာကြောင့်ပညာသင်ခိုင်းတာလဲဒီကလေးတွေကိုဟမ်ဘာကြောင့်စာသင်ခိုင်းတာလဲပညာရေးကအသက်ထက်အရေးကြီးနေသလားပြည်သူတွေရဲ့အသက်ကဒီထက်ပိုပြီးအရေးကြီးနေသလားစဉ်းစားကြည့်နော်ဘလို့ပဲစဉ်းစားဒါတွေကအဖြစ်ပေါ်ပါတယ်နော်သူတို့နိုင်ငံတကာမှာလူရဝင်ကျင်တာပဲသူတို့နိုင်ငံတကာမှာအသိမှတ်ပြုကျင်တာနဲ့ပဲဒီကလေးတွေကိုအသုံးချတာဒါကြောင့်ပညာမသင်ရဘူးမဟုတ်ဘူးသင်ပါပညာသင်ခဲ့မှဆိုလဲစာသင်ကျောင်းတွေကိုရှောင်တစ်ပင်တွေကိုအဓိကအသုံးပြုတစ်ပင်အောင်မှာစာသင်ပြီးလို့ရှိရင်အဲ့ဒီစာသင်တဲ့နေရာတိုင်းမှာလုံခြုံမှုရှိအောင်အကာအကွယ်ဖြစ်အောင်ပုံခိုခြင်းမဖြစ်မနေတူးရမယ်ပုံခိုခြင်းမဖြစ်မနေရှိရမယ်အဲ့ဒါမှမရှိဘဲနဲ့အခုကြည့်လေပုံခိုခြင်းတူးထားတဲ့ဟာတွေလည်းအကုန်လုံး Facebook တွေမှာရှောက်တယ်အခုစစ်တပ်ကအိုးထိန်တွင်းမှာဘုံမကျဲပါဘူးဆိုတဲ့ပြောတဲ့ပြဿနာတွေဘသူကြောင့်ဖြစ်တယ်ထင်တယ် PDF တွေကြောင့်ဖြစ်တာဟမ်ဟိုစောမျိုးနယ်က PDF တယောက်ကသူ့ရဲ့ TikTok မှာစာသင်ကျောင်းထဲမှာလက်နဲ့လောက်တာတွေကိုတင်ထားတယ်ဗျာကဲစာသင်ကျောင်းထဲမှာအဲ့ဒီစောမျိုးနယ်က PDF ကလက်နဲ့လောက်တာတွေကိုတင်ထားတယ်စဉ်းစားကြည့်အဲ့ဒီဗီဒီယိုကိုပဲအသုံးပြုပြီးတော့စစ်တပ်ကဒီပဲရင်အိုးထိန်ကွင်းရွာမှာသူတို့ဘုံကျဲတာမဟုတ်ဘူး PDF တွေလက်နဲ့လှုပ်ရင်းနဲ့ပောက်ကွဲတာပါဆိုပြီးတော့လိန်တော့အခုရှုပ်ချက်ခတ်ကုန်ရောဟမ်လိန်တော့အခုအဲ့ရှုပ်ချက်ခတ်အဲ့လိုရှုပ်ချက်ခတ်အောင်ဘယ်သူလုပ်အဲ့လိုရှုပ်ချက်ခတ်အောင် PDF တွေပဲလုပ်တာသူတို့လက်နဲ့လှုပ်တာတွေဘုံကြီးเจ้าမှာလက်နဲ့လှုပ်တာတွေစာတင်เจ้าမှာဘုံကြီးเจ้าတွေမှာလက်နဲ့လှုပ်တာတွေမတင်နဲ့လေအဲ့တော့နိုင်ငံတကာက PDF တွေကိုဘယ်လိုမြင်မလဲဟာ PDF တွေကဘုံကြီးเจ้าကြီးထဲမှာဘာသာရေးအဆောက်အဦတွေမှာလက်နက်တွေလုံနေတယ်အဲ့တော့စစ်တပ်ကဒီဘုံကြီးเจ้าကြီးကိုဘုံကျဲပြီဗောဟောစဉ်းစားကြည့်နော်သူ့အပြစ်ကနေကိုယ့်အပြစ်ဖြစ်သွားတယ် PDF တွေကဘုံကြီးเจ้าထဲမှာဟိုလက်နက်တွေလုံနေလို့စစ်တပ်ကဘုံကြီးเจ้าကိုဘုံကျဲတာပါဆိုတော့အဲ့မှာနိုင်ငံတကာလည်းဘာမှပြောလို့မရတော့စာသင်ကျောင်းထဲမှာလက်နက်တွေလုံနေတော့စစ်တပ်ကဘုံကျဲပြီဆိုတော့သူတို့ကစာသင်ကျောင်းထဲမှာလက်နက်တွေလုံနေလို့စစ်တပ်ကဘုံကျဲတာပါဆိုခါသူ့အပြစ်ကနေကိုဖြစ်အဲ့တော့စာသင်ကျောင်းတို့ဘုံကျောင်းတို့မှာမနေရဘူးလို့ပြောတာမဟုတ်လက်နက်တွေမလုံရဘူးလို့ပြောတာမဟုတ်လို့ဘာဖြစ်လို့ဒီဗီဒီယိုဖိုင်တွေတင်တယ်စာသင်ကျောင်းတွေဘုံကျောင်းတွေမှာဒီဗီဒီယိုဖိုင်တွေမတင်နဲ့လေမနေရဘူးပြောတာလည်းမဟုတ်နေလို့ရတယ်မလုံရဘူးပြောတာလည်းမဟုတ်လုပ်လို့ရတယ်ဒါပေမဲ့ဒီဗီဒီယိုဖိုင်တွေကိုမတင်နဲ့
အခုအကုန်ရှုပ်ကုန်ပြီအဲ့ဆိုင်ကြောင်းမှာလက်နဲ့လုပ်တဲ့ဗီဒီယိုတွေကို PDF တွေကပဲတင်နေဖုန်းကြောင်းမှာလက်နဲ့လုပ်တဲ့ဗီဒီယိုတွေကို PDF တွေအခုအကုန်ရှုပ်ကုန်အကုန်ရှုပ်ကုန်အဲ့ဓာတွေကိုလည်းပဲတာဝန်ယူထားတဲ့နိုင်ငံရေးသမားတွေကဘာမှအသိပေးနှိုးဆိုတာမရှိဘူးစဉ်းစားကြည့်PDF တွေအနေနဲ့ဖုန်းကြီးကျောင်းတွေမှာလက်နက်လောက်တာတွေစာတင်ကျောင်းမှာလက်နက်လောက်တာတွေမလုပ်ရဘူးတွေ့ရှိခဲ့ရင်အဲ့ဒီ PDF တွေကိုဥပဒေအရရေးယူမယ်စာထုတ်လေဘာကြိုတင်ပြင်ဆင်မှုမှမရှိဘူးစာလည်းမထုတ်ဘူးအမှန်တော့ဒီတာဝန်ရှိတဲ့သူတွေကကိုယ့်အောက်မှာရှိတဲ့ PDF တွေကိုစီကံလိုက်နာအောင်အဲ့လိုစာတွေထုတ်ရမှာပြည်သူသိအောင်ထုတ်ပြီး social media တွေတင်နော်အခုတော်လှန်ရေးမီဒီယာတွေအများကြီးရှိတယ်တနေ့ကို3ခါဘယ်မီဒီယာမှမတင်ဘူးပြည်သူတွေရဲ့လုံခြုံရေးပြည်သူတွေကိုအကာအကွယ်ပေးဖို့အတွက်နော်လေကြောင်းနဲ့ပတ်သက်တဲ့ဗဟုသုတတွေပုံကိုချင်းတူးတာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတနေ့3ခါလေကြောင်းက8နာရီကြာတစ်ခါ8နာရီကြာဘယ်သူမှမထုတ်လွှင့်ဘူးဒါတွေကဘလောက်ပေါ့ဆလဲအဲ့တော့သူတို့စစ်ကိုလည်းခေါ်ထားတယ်တိုက်ပွဲလည်းကျင်ညာထားတယ်ဒီဒေးခေါ်တယ်ပေါ့ဗျာသူတို့အပြောဆိုဒီဒေးခေါ်တယ်စစ်ကျင်ညာထားတယ်စစ်တာကျင်ညာထားတာဘာကြိုတင်ပြင်ဆင်မှုမှတခုမှမရှိဘူးခလေးတွေအတွက်လည်းအကာအကွယ်ပေးတာမရှိဘူးကြိုတင်ပြင်ဆင်ထားတာမရှိဘူးလုံခြုံရေးပေးထားတာမရှိဘူးပြည်သူတွေအတွက်လည်းကြိုတင်ပြင်ဆင်ထားတာမရှိဘူးအကာအကွယ်ပေးထားတာမရှိဘူးလုံခြုံရေးယူပေးထားတာမရှိဘဲနဲ့ဗဇက်ကြီးနဲ့စစ်ခေါ်လိုက်တယ်ကြည့်လွယ်လိုက်တာဗျာမရှိဘဲနဲ့ဗဇက်ကြီးနဲ့စစ်ခေါ်လိုက်တယ်အဲ့တော့စစ်တပ်ကကဲ1 2 3သူတို့စစ်ခေါ်ပြီကွာကျဲကွာချကွာဆိုတော့ပြည်သူတွေသေပြီပေါ့ပြည်သူတွေသေတယ်ဆိုတာစစ်တပ်ဘုံကျဲလို့သေတယ်ဆိုတာမှန်တယ်စစ်တပ်ကိုမှန်နေတယ်လို့မပြောဘူးဒါပေမဲ့ကို့မှာဒီစစ်ပွဲကိုခေါ်ဖို့အတွက်တိုက်ပွဲခေါ်ဖို့အတွက်ပြည်သူနဲ့ဒီခလေးတွေကိုဘလောက်လုံခြုံရေးယူထားပေးပြီးလဲဘလောက်ကာကွယ်ပေးထားပေးပြီးလဲဒါတွေကတာဝန်ယူထားတဲ့နိုင်ငံရေးသမားတွေလေဒီယိုကလည်းဘာမှထုတ်လွှင့်တာမရှိသလိုသူတို့ social media တွေကလည်းဘာမှထုတ်လွှင့်အမှန်ဆိုရင်ဒါတွေကနန်းကြီးအောင်ကိုထုတ်ရမှာတနေ့3ခါနားမချောင်ခြင်းမှအစိုးအခုစစ်တပ်ကထုတ်တယ်ဗါလဲနိုင်ငံရေးဥတီချက်4ရက်ဟမ်နိုင်ငံရေးဥတီချက်4ရက်လို့မကြားခြင်းမှအစိုးအဲ့လိုထုတ်ရမှာမဟုတ်ဘူးလားအခုတော့လေချောင်းနဲ့ပတ်သက်တဲ့သတင်းတွေလည်းဘာမှပြည်သူတွေကိုဘဝတုဒ္ဒအနေနဲ့ရောအသိပေးတယ်သူတို့တစ်ခါဖြစ်မှတစ်ခါထပ်ထုတ်တယ်တစ်ခါဖြစ်မှတစ်ခါထပ်မဖြစ်မထုတ်တော့အမှဖြစ်မဖြစ်ဒါတွေကတနေ့3ခါလောက်ထုတ်လွှင့်ပြသပေးနေရမှာဟောထုတ်လွှင့်ပြအများကြီးပဲဗျာအများကြီးပဲဒါကြောင့်အခုစာသင်ကျောင်းတွေဘုံကျဲခံရတယ်ပြည်သူတွေဘုံကျဲခံရတယ်ဆိုတာစစ်တပ်ဘုံကျဲလို့တတ်ကြောက်ပဲသေနေတာမဟုတ်ဘူးနိုင်ငံရေးသမားတွေပြည်သူကိုပေးရမယ့်လုံခြုံရေးတွေရှိတယ်ပြည်သူကိုကာကွယ်ပေးရမယ့်အပိုင်းတွေရှိတယ်ပြည်သူကိုကြိုတင်ပြင်ဆင်ဖို့လုပ်ပေးရမယ့်အပိုင်းတွေရှိတယ်အဲ့ဒါတွေတခုမှမလုပ်ပေးတဲ့အတွက်ကြောင့်စစ်တပ်ဘုံကျဲတာအသက်လူကြီးသေတယ်အသက်ရင်ကြီးသေတယ်50ဘိုးဘုံကျဲရင်50ဘိုးလုံးအသက်လူကြီးသေတယ်အသက်ရင်ကြီးသေတယ်100ဘိုးဘုံကျဲရင်100ဘိုးလုံးအသက်လူကြီးသေတယ်အသက်ရင်ကြီးသေတယ်အမှန်အဲ့လိုမသေးသင့်ဘူးလေအမှန်အဲ့လိုမသေးသင့်ဘူးအဲ့လောက်ထိလည်းမသေးသင့်ဘူးနော်ပြည်သူလုံခြုံရေးခလေးတွေရဲ့လုံခြုံရေးကြိုတင်ပြင်ဆင်မှုကြိုတင်ကာကွယ်မှုဒါတွေကကြိုလုပ်ထားမယ်ဆိုရင်10ယောက်သိမဲ့နေရာ1ယောက်ပဲသိမယ်အယောက်100သိမဲ့နေရာ3-4ယောက်ပဲသိမယ်ဆိုတော့ဘုံအနေနဲ့ဒါတွေကို
ပြင်းပြင်းထန်ထန်ကိုဝေဖန်တယ်နော်အခုဝေဖန်တာဒီတိုက်ခိုက်တာမဟုတ်ဘူးဒါဘုံဘုံတို့မြင်နေတွေ့နေရတဲ့အားနဲ့ချက်တွေပေါ့တော့မြင်နေတွေ့နေရတဲ့အားတွေချက်အဲ့ဒီမြင်နေတွေ့နေရတဲ့အားနဲ့ချက်တွေကိုအပြင်းထန်ကိုဝေဖန်ပါတယ်အပြင်းထန်ကိုဝေဖန်ဒါတွေဟာပြင်ဆင်ရမယ့်အရာတွေဘုံဘုံတို့တောင်မှနိုင်ငံရေးသမားမဟုတ်ဘဲနဲ့ဒါတွေကိုမြင်နေသေးတယ်ဆိုရင်နိုင်ငံရေးသမားတွေကဒါတွေကိုဘာလို့မလုပ်တာလဲစဉ်းစားကြည့်နော်သူတို့တော်လှန်ရေးကျင်ညာထားတာမဟုတ်ဘူးလားတိုက်ပွဲကျင်ညာထားတာမဟုတ်ဘူးလားစစ်ပွဲကိုကျင်ညာထားတာမဟုတ်ဘူးလားဒါကြောင့်ခလေးတွေရဲ့အသက်လောက်ဘာကမှအရေးမကြီးဘူးနော်ခလေးတွေရဲ့အသက်လောက်ဘာကမှအရေးမကြီးဘူးဒါကြောင့်ခလေးတွေကိုနော်ပြစ်ဆက်လက်ခတ်ခလေးတွေကိုပြစ်ဆက်လက်ကဖြစ်တယ်လို့အခုတော့စာသင်ခိုင်းတာဒီဒါခလေးတွေကိုတေတွင်းနဲ့ပို့တာနဲ့အတူတူပဲဖြစ်သွားကကြမှာစစ်တပ်ကဘုံကျဲလို့တေတာလေငါတို့နဲ့ဘာဆိုင်လို့မဆိုင်မဲနေပါမလားစစ်တပ်ကဘုံကျဲလို့တေတာမဟုတ်ဘူးမဆိုင်မဲနေပါမလားနော်ကြိုတင်ပြင်ဆင်ရမယ့်အပိုင်းတွေလုံခြုံရေးယူပေးရမယ့်အပိုင်းတွေကာကွယ်ရေးယူပေးရမယ့်အပိုင်းတွေကိုမလုပ်ဖဲနဲ့ခလေးတွေကိုသေပါစေဆိုပြီးတော့အခုလိုအတင့်ရဲပြီးတော့ပြစ်ဆက်လက်ခတ်ကြီးဘုံကျဲရင်ကျဲပါစေဆိုပြီးစာသင်ခိုင်းတာကအဲ့ဒါကိုကလူကြီးတွေရဲ့အပြစ်ပဲအဲ့ဒါကိုကလူကြီးတွေရဲ့အပြစ်ပဲဆိုတာကိုဖုံးပြောကြရင်ဖုံးရလိုက်ကိုဒီပါတွေပဲအဆုတ်တက်လိုက်ပါတယ်အားလုံးပြည်သူပြည်သားအပေါင်းတို့ကျမ်းမာချမ်းသာကြပါ